ဟုတ်ပါတော့လို့ပို့အတွက်ဆိုလို့ရှိရင်အဓိကလိုအပ်တာကဒီပါဝါဘန့်ရဲ့3လက်မှာဆိုင်เนาะ3လက်မှာဆိုင်ဒီ PCB ခုရဲ့အခြေအရတော့ကိုအဆင်ပြေတယ်လို့ရပါတယ်ဒီဘက်ထရီလက်ဒီယံဘက်ထရီရဲ့ပါဝါဘက်ဆက်ကဲဒါဒီအဓိကလိုအပ်ပါတယ်ဒီပါဝါဘက်ဆက်ကဲတော့ဒီဘက်ထရီတော့အကြလို့ရှိရင်အလွယ်တကူ ဖြတ်လိုက်ပါတယ် မနော် စင်တီမီတာ နဲ့ပြရမယ်
yahoo.